ဟယ်လိုမေမင်္ဂလာပါခင်ဗျာဒီဝရယူယူရှန်တွေကပြန်လဲကြိုဆိုလိုက်ပါတယ်တနေ့ကနေ့ဝဲသူအားလုံးမင်္ဂလာပါ၂၀၂၀ခုနှစ်ဖေဖော်ဝါရီလ၈ရက်နေ့အနေနဲ့စလေးရက်နေ့အတွင်းမှာအပြည့်အစုံပြောင်းရှာနေတဲ့များတဲ့မူလစီမံထားတာကိုလက်တွေ့ကောင်းတဲ့ပေါ်တဲ့ခါမှာအခက်အခဲကြုံမယ်ပေါ်လာတဲ့အခြေအနေကိုလက်တွေ့သုံးချပြီးတော့ အလိုရှိရာစန္ဒရှိတာတွေကိုလက်တွေ့ဆောင်ရွက်အောင်မြင်နိုင်တဲ့အနေထားရှိတယ်။လုံအောင်ရပ်ပြီးသစ္စာတင်ခြင်း၊ကံကြမ္မာလမ်းကြောင်းတဲ့ပေါ်ပေါက်ခြင်းတွေရှိမယ်။ကျမ်းမာရေးအညာရှိရေမပေါ်အပ်ဘူး။ရှေ့ရနေ့ကတော့ရန်တိုက်ခံနေတဲ့များတဲ့မတော်တဆထိခဲ့မှုအနေအဝယ်လည်းခရုစိုက်ရမယ်။အရှိရကိုတည်သွားစဉ်အနေရရှိတတ်တယ်။မနေ့ခုနှစ်နိုင်ခွဲနဲ့ကိုယ်နိုင်တွင်အသွာလာနေထိုင်ခရု
ဆယ်ရည်နေရတော့ရပိုင်ခွင့်နေလက်ဝဲပြန်ရခြင်းကံကောင်းခြင်းအကျိုးပေးခြင်းကံရှိတယ်တောင်ရက်ကိုဒီသွားစေအနေဖြစ်တတ်တာတော့ယူဆိုင်ရမယ်နေခင်း၁၂နိုင်ခွင့်နဲ့၁နိုင်ခွင့်အတွင်းနေမှာတော့သွားလာယူဆိုင်ရမယ်နေထားရှိတယ်ဆတရည်နေရတော့ငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းလူပြည့်စုံခြင်းတွေကိုရရှိမယ်ဆယ်ရည်နေမှာကိုလုံးသမျှတိုးတက်ခြင်းရှင်ပြိုင်မှုအောင်မြင်ခြင်းနဲ့တန်လန်းပွ
ကျတဲ့နောက်နေ့တက်တဲ့အရာရာသတိရှိရမယ်ဆယ်လေးရက်နေရာတော့ဖယ်လန်တိုင်းဒေးပဲလေမေတ္တာရေးရာကိစ္စလေထူးထူးခြားခြားကောင်းတတ်တယ်မိသားစုနဲ့ပတ်သက်တဲ့ကောင်းတဲ့တုတ်တက်မှုသတင်းစကားတွေလည်းကြုံမယ်ကောင်းသောနမိတ်နဲ့အကျိုးပေးမှုတွေလွှမ်းမိုးနေပါတယ်ဇာတာပတိနေ့တောက်ချာနေ့စနေနေ့ဝေးသူတွေတပတ်တာအကျိုးပေးလိမ့်မယ်အင်္ဂါနေ့ဘုံသူနေ့ဝေးသူများကြောင့်စိန်အောင်ရှဲဖြစ်တတ်ပ
အလိုရှိရကိစ္စလေးတွေဆောင်ရွက်ပါအနည်းအောင်နေ့စီပွဲဖျားကတ်လို့ပူဇော်ရွေးလောရဆူတောင်းမှာဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်နေ့လာနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်ဖေဖော်ဝါရီလ၈ရက်နေ့ကနေ၁၄ရက်နေ့အတွင်းမှာအရေးပါတဲ့အပြောင်းလဲနဲ့တိုးတက်မှုတွေရှိမယ်ရှင်းမှန်းချက်စစ်တွေကိုလက်တွေ့ကောင်းထည့်ဖို့နိုင်နေ နေနေရဆက်ဆက်တဲ့ဝင်ကျင်မှာလူသိဝင်ကျင်တွေပြောင်းမယ်ကိုကိုနိုင်လည်းပြောင်းလဲရတတ်တယ်တခါမှမလုပ်ဘူးသေးတဲ့အလုပ်အကျန်သစ်တွေကိုဒီချိန်လုပ်ရင်အောင်မြင်မယ်လေဝေကြီးကံကောင်းခြင်းဘဝတိုးတက်ခြင်းတွေရှိမယ်နေရင်ကိစ္စအလုပ်ကိစ္စစီးပွားရေးရဖျားဖျားမှာကိုလုံးသမျှထွန်းထွန်းပေါက်ပေါက်နဲ့အစဉ်ပြေမှုတွေလွှမ်းမိုးနေတဲ့အခါကောင်းကိုဖြတ်သန်းရတာပါရှေ့ရနေ့ကတော့လိုရာပြည့်ခ
ကိုယ့်ရဲ့နေ့မှာတော့အရာရာဆင်ပြေမှုနဲ့တိုးတက်မှုတွေလွှမ်းမှုဖြစ်တော့ရှင်မချက်စစ်တွေလုံးသမျှအောင်မြင်လာမယ်။ဆယ်ရက်နေ့အထူးကောင်းတဲ့နေ့ဖြစ်တယ်။အရာရာဆင်ပြေခြင်းရှိမယ်။ဝေတိကလလဘကံကောင်းခြင်းရှိမယ်။ဒါပေမဲ့အသွာလာနေတဲ့ယူဆရာမှာပေါ့။တောင်ရက်ကိုတည်သွားစေအနေရှိတတ်တယ်။အနေရွှမ်းမှုနေတဲ့ကာလကတော့နေ့ 12ရက်နေ့မှာရှင်ပြန်မှုတွေမှာအောင်မြင်မယ်ပညာအတတ်လုံငန်းရေးရာအပြပြတိုးတက်ခြင်းကိုကြောက်မယ်12ရက်နေ့မှာတော့မှားနာတဲ့လက်တွေအစင်မပြေဘူးကတောင်းကနေနေဖြစ်တတ်တယ်13ရက်နေ့မှာမထင်မှတ်ပဲမိကောင်းဆွေကောင်းထောက်ကြရမယ်ပြိုးရသူတွေမေတ္တာရင်စမ်းဖွဲ့မယ်14ရက်နေ့ကတော့လူသားတွေချစ်သူများနေလို့ခေါ်တဲ့ Valentine Day ပါပဲအဲ့ဒီနေ့မှာအပြောင်းလဲနေရှိတယ်အသွာလာနေနေအစင်ပြေမယ်ပြိုးရသူတွေလည်း စံဖွဲ့ပါတယ်တနင်္လာနေ့ငါနေဘုထုနေမွေးတဲ့သူတွေနဲ့ပူပေါင်းပြီးတော့လုပ်တဲ့လုပ်တဲ့အစဉ်ဖြစ်ပဲတနင်္လာနေ့စနေနေ့မွေးသူများကြောင့်စိတ်နောက်ရှယ်လေးတွေကျုံးထွေနိုင်တယ်တင့်ငါးကိုနဲ့နေချိုးပေးတယ်အဝါရောင်လေးမောင်ရောင်တို့နှစ်ယောက်တို့ကိုသုံးပြီးအလို့ရှိရာကိစ္စများဆောင်ရွက်ပါအဝါရောင်ပန်းဝင်လေးတွေဖျက်ခတ်လို့ပူဇော်၍လူရဆုတောင်းပါဆုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ
ဒီနေ့ကတော့ဖေဖော်ဝါရီလ16ရက်ကနေ 14ရက်နေ့အတွင်းမှာကျန်းစီသမျှအောင်မြင်ပြီးတော့လောကသမျှထွန်းထွန်းပေါက်ပေါက်နဲ့အစဉ်ပြေမဲ့ကာလကောင်းတစ်ခုဖြစ်ပါတယ်။
မမြောင်းလည်းမဲငွေဝယ်မယ်မရတော့ဘူးစုံးပြီးလောင်းအောင်မိထားတဲ့ငွေတစ်ပစ္စည်းတွေတော့မှလက်ဝယ်ပြန်ရမယ်အခွင့်အရေးအောင်းနေပြန်လဲရရှိတယ်ရပိုင်ခွင့်တို့ကိုပြန်လဲတောင်းဆိုဆင်ပြေခြင်းတွေကိုကြောင်းနိုင်တယ်လုပ်ငန်းခွင့်ကသူတွေမှာပုံမှန်နဲ့ငွေဝယ်မယ်လုံးစင်တိုးတက်မယ်ဘဝချင်းတွေမြင့်မားသွားမယ်အခက်အခဲတွေကိုပြန်လဲအောင်ဖြေရှင်းပြီးတော့ဘဝချင်းတွေတဲ့တခုတိုးတက်မှုရှိ
ရှိတယ်အရှိရကိုဒီသွားစရာနေဖြစ်တတ်တယ်မနေ့ခုနှစ်နိုင်ခွဲနဲ့ကိုနိုင်ကြသွားလာနေထိုင်ကြည့်ဆက်ရကိုရနေ့မှာရန်တိုက်ခန့်နေတဲ့ဂျုံပြီမှာအောင်မြင်မယ်ဆယ်ရနေ့မှာအရေးပါတဲ့ပြောင်းလဲနေတိုးတက်မှုတွေရှိမယ်ကံလန်းသစ်တွေပေါ်ပေါက်တို့ကျိုးပေးသွားမယ်တောင်ရကိုဒီသွားစရာနေရှိတာလို့ကြည့်ဆက်ရမယ်နေ့စနေ့နိုင်နေတနေ့ခွဲကြမှာပြဿနာလေးတွေရှိတတ်တယ် ၁၇ရက်နေ့မှာလုပ်ငန်းနှမျိုးတစ်ပြန်နဲ့ထဲထုတ်ခံအောင်မြင်ခြင်းကိုကြုံမယ်။၁၂ရက်နေ့မှာအတိုက်ခံနေကြတဲ့ကြံပြောင်းပြန်ဖြစ်ပြီးမှအဆင်ပြေမယ်။၁၃ရက်နေ့ကကြံတိုင်းအောင်ဆောင်းတိုင်းမြောက်လုပ်တိုင်းထုတ်ပေါက်မဲ့နေထားရှိတယ်။၁၄ရက်နေ့မှာထင်လွဲမှုတွေဖြစ်ရှင်းရမယ်။ချစ်သူများနေလို့ခေါ်တဲ့ ဒီနေ့ဆက်လက်နေကြွားသွားရင်တော့အဆင်ပြေသွားမှာပါတနင်္လာနေ့ကနေ့ဗုဒ္ဓနေ့မွေးသူတွေကောင်းချိုးပေးပြီးတော့တနင်္လာနေ့တောက်ချာနေ့မွေးသူများကြောင့်စိတ်နှောင့်ရှည်လေးတွေရှိတတ်တယ်ရှစ်သုံး၆ကဏ္ဍနေ့ကြိုးပေးတယ်အပြာရင့်ရောင်မိခိုးရောင်နဲ့ပြောင်တွေကိုအသုံးချပြီးတော့အလိုရှိရကိစ္စများဆောင်ရွက်ပါအပြာရင့်ရောင်ဖေးကြိုးစားတစအမွေးနံတာပြပြန်ပြီးလူနဲ့ဆောင်ရွက်အလိုရှိရဆောင်ရွက်အောင်မြ
2023 February လ 6 ရက်နေ့ နေ့ 14 ရက်နေ့ အတောအတွင်းမှာ ရှင်ပြိုင်မှုမှန်သမျှအောင်မြင်ခြင်းနဲ့ ဘဝတိုးတက်ခြင်းကိုကြုံမယ် မူလနေသားနေ ပုံမြင့်တဲ့ စိတ်တစ်ခုကိုကူပြောင်းတိုးတက်သွားမယ်ကာလဖြစ်တယ် ငွေ စုလိုက်တဲ့ ကုန်တဲ့ စုထားတဲ့ပိုင်ဆံတွေပါ ကုန်မယ် အသုံးစရိတ် မြင့်မားလာတယ် ဒါပေမဲ့ အကျိုးရှိသောငွေကြေးကုန်ကျမှုတွေပဲ ပေါ်ထွန်းလိမ့်မယ် ရှင်ပြိုင်မှုမှန်အောင်မြင်မယ် ပညာတတ်ဘဝတိုးတက်မယ် 6 ရက်နေ့မှာ ကိုယ့်အတွက် ကောင်းသောကံနဲ့တိုးတက်ခြင်းများရှိမယ်ဒါပေမဲ့အရှိရကုန်တည်သွားစဉ်အနေဖြစ်တတ်တာတော့ကျူးဆက်ရမယ်မနေ့ခုနှစ်နိုင်ခွဲနဲ့ကိုယ်နိုင်တွင်သွာလာနေတိုင်းကျူးဆက်ရမယ်ကိုယ့်ရနေ့ကတော့စေတနာဝေဒနာဖြစ်မယ်သူများပြဿနာကိုယ့်ပြဿနာဖြစ်မယ်ထင်မှားမှုဖြစ်ရှိရမယ်ဆယ်ရနေ့ကတော့မိကောင်းဆွေကောင်းထောက်ကူနဲ့ဘဝတိုးတက်မှုကိုရမယ်တောင်ရက်ကုန်တည်သွားစဉ်အနေဖြစ်တတ်တယ်နေ့
မှုကိုကြုံမယ်။စနေနေ့မှာငွေဝင်မယ်၊လက်ပွင့်မယ်၊လိုဘပြင်မယ်၊အရာရာဆင်ပြင်မယ်။၁၃ရက်နေ့မှာရံများမယ်၊မနာလိုသူပေါ်မယ်၊အပြိုင်ဆိုင်များမယ်၊လူ၈ယောက်အတူတကွခီးသွားခြင်းမပြုရအောင်။၁၄ရက်နေ့မှာစိတ်ချမ်းမြေ့စရာနဲ့တိုးတက်မှုတွေရှိမယ်။ Valentine Day လို့ခေါ်တဲ့ကျေးဇူးများနေ့ရဲ့သဘာဝရဲ့နှစ်သာရကိုကြီးငယ်မွေရရှိခံစားပြီးပျော်ရွှင်ရမယ့်နေ့တစ်ခုဖြစ်တယ်။ကန္နေသားဘဝနေသားတွေမှာဇာတပတိနဲ့ဗုဒ္ဓနဲ့အင်္ဂါနဲ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေတနင်္လာနေ့မွေးသူများကြောင့်စိတ်အနှောင့်အယှက်ကတိကောင်းတွေဖြစ်တတ်တယ်။ငါခုကိုကနန်းတွေကျိုးပေးတယ်။အညိုရောင်ပြန်ရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အလိုပြည့်စုံခြင်းအောင်မြင်ခြင်းကိုကြောက်မယ်။စပယ်ပန်းဖျားလူ၍အလိုရှိရာဆူတောင်းရင်ဆူတောင်းပြေနိုင်တယ်။ကျေးဇူးတင်ပါတယ်။ဇာတ်ပတိနေ့မွေးသူအားလုံးမင်္ဂလာပါ။2023ခုနှစ်ဖေဖော်ဝါရီလ10ရက်နေ့နေ့14ရက်နေ့တော်တွင်မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်။ရက်တီချက်အပြောင်းလဲနဲ့လမ်းကြောင်းတစ်ကိုထိုးပေါက်ပြီးတော့တင်လန်းပေါ်ပါမယ်။လွန်ခဲ့သောနှစ်လအတွင်းရပိုင်ခွင့်တွေကိုလည်းရသလိုကြံစီထားတဲ့ကြံစီတွေကိုလည်းရှေ့တွန်းဆောင်ရွက်နိုင်တယ်။ရင်းနှီးသူများနဲ့စကားများတတ်တဲ့အရဝေးနဲ့ဆက်သွယ်ပွင့်တတ်တယ်။အပြောင်းလဲတဲ့တိုးတက်မှုတွေရှိနိုင်တယ်။ရှင်ပြိုင်မှုတွေမှာအောင်မြင်မယ်။ပညာဘဝတင်လန်းအောင်မြင်မှုလမ်းကြောင်းထွန်းပေါက်နေတဲ့ကာလကိုဖြတ်သန်းရမယ်။ရှင်ရဲ့နေ့မှာ
อย่าอย่าแต่กันจ้าก็ดูแต่ไม่ดูแต่สานี่ก็รักยูใส่ยามเองเสียก็ดีตัวเสียเนี่ยพี่แต่เด็กไม่เนี่ยคนนั้นก็เนี่ยคนนั้นจุดที่ทายามเองก็ยังนี่มาล้มสองกันตอนนี้ท่านเนี่ยดูแต่เด็กกันเนี่ยพอพี่รักอย่าอย่าเสียพี่เองเสียเนี่ยเสียพี่ไม่ได้มาเอาเมียไม่บอกว่าดูแต่ไม่ดูแต่สานี่ก็รักยูใส่ยามเองตอนยังก็ดีตัวเสียเนี่ยพี่แต่เด็ก นี่สนานในเด็กนั่งเวียจ้าตัวละกิ้วใส่ยามเองสัตย์ยานี่มาที่มาขันได้เด็กพิจารณาดมิวเทได้ด้วยได้เด็กสี่ธนาวิธนาพิจารณาเด็กสกามาได้เด็กสัตย์ยานี่มาโรยายาสิบเอ็ดเจ็ดสิบเจ็ดจะบอกว่าดูแต่เจ็ดกามยามาเจ้าเจ้าไหมสัตย์ยานี่มาพิสิบเปล่าได้เด็กยานเนี่ยสิบเอ็ดว่าไหมอามีบุรีโรยามเองสัตย์ยานี่ก็ล้มสองเปียสองเจ็ดเนี่ยเจ้าไหม เฟรนด์ดันเดียพี่เด็กก็ยังยินดีมาสิเดียเจ้าอย่างที่ก็ทบทวนก็เพื่อนเพื่อนก็ต้องจูเซก็ยังในเด็กเดียท่าสิบาทเลยแต่เนี่ยก็เนี่ยเจ้าจะเนี่ยสิเนี่ยวิ่งเร็วดูเนี่ยผู้บังคับเราดูสิอาเกษาสังเวียนเสียงพี่เมย์แต่เนี่ยล่ะเนี่ยจะทำเนี่ยวิ่งเร็วยังจ้าเสียงเสียงเด็กสิบาทเลยอ่ะพี่ว่าเสียงมีก็ยังต้องก็ต้องมา เนี่ยเลี้ยงกูกันนั่นเองก็ต้องอยู่อารมณ์เสียกันสามีสามีป่ะอ่ะพี่ยังบ้างไม่รู้ก็พยายามกันอยู่เลยรู้ยาสูดเอาเองสูดเอาพี่ในมาเลยเชื่อสุดเดียมาเลยต่อจากนี้ไม่ต้องอารมณ์มีอะไรป่ะณตอนนี้เสร็จแล้วเฟบรุลาเสียเนี่ยเนี่ยเสียเนี่ยตัวเดียวมาอาเมฆเจนดาวยูจินลงมาไม่พี่เราสามีสามีเลิกมาถอยดีท่า ก็给啥么好呗？家务到位有比那么多耶，俺也是的的。我这别有给啥子的他，俺也不爱要得的。表演组的嘛，吃多钱钱，吃嘛看呗，偏心的不少的偏来没。俺要为看到我给啥事情，后面没，俺老讲的的老蛮水，开开心没，俺弄个照片比多得多难的。搿点别的组的呢，别来比搿点的低少些呢。 讲到肯定的，骗了没？谁呀你嘛？人面前再看面前，闹些面前的是的。啊，这个谁呀嘛？人不来的，别在那里，谁在这？多了就是呀。没那困难难关的，困难对，谁闹些的是的。个人的呀，谁承担些的，多点不的是没？也是别没。谁呀你嘛？可以多月就是认个字。 当一个多少年的皮带打过了，九三年没，你生了奶奶的奶奶对多少九三年没？十年的嘛，我这跟老老板跟西方跟高年都在前面交没？三年的嘛，满奶奶来对过没？现在看的身边了啊，奶奶。十多年的嘛，包包那里过夜的过来看嘛，过来土酒去了没？十年的嘛，外国带多的那边的手机奶奶。 下班过的来回边下面，表演组的对前面一位高呢，芬兰当地来批的。这两个女的，到家的，十年的维度的高脚背面，一个呢，普通的维度面上，谁闹谁的的，是的的。啊，边上班上，农历要那个当兵，都是要给啥？上月吧，当巧，两个男的脚背的。 啊，平阳班委内的培养干部不少，比如俄罗斯啊、三大平原、西三大、六大街、平华多没，接受的嘛。十年内维度阿罗没个啦吧？那到那三种，菲律宾、西安的、斯里兰的都对嘛？啊，平壤的都对不的是的，可以给啥？现在三月六号面没，六月过来就办的。哎呀，为嘛讲到的你是俺的都在做，讲呀，撇出目的个叫没？ 七七松片被谁都老干净了耶！讲到九节是个也是没，没听嘛被起多了没，多了起嘛，身边累没，必须表现面的的，没听嘛被亚本归牛了，别人亚西经过叫没，人家给啥起给啥，亚伟给啥，稍微多的嘛，第一对老怎么样个拢身边多比，讲到多点不够，没落的吃不下，是呀呢，没到的三年九三没那片的，是呀不的多些那片的的。 मैंने कुनाने गोने गोने जो द्वारा क्यों से मैं डेमे ऐली ये मा
ကောင်းသောပြောင်းလဲတဲ့ဒုတိယမှုကိုရနိုင်မယ်ကိုယ့်ရဲ့နေမှာငွေကြေးကလုပ်ငန်းကစီးပွားကလုံးသမျှအကျိုးပေးခြင်းကိုကြုံမယ်ဆယ်ရည်နေရမြတဲ့တိုက်ခတ်မြတဲ့တောင်ရက်ကိုသွားစရာနေဖြစ်တဲ့တဲ့တနေ့တာကာလအတွင်း ဖွင့်ပြတော့တဲ့ခြင်းကိုကြောင့်မယ်ဆယ်လေးရည်နေရတော့ကောင်းသောကံနဲ့တိုးတက်ခြင်းနေရှိမယ်ပြုံးရသူတွေကောင်းမယ်အားနဲ့ဆက်ရှိထောင်းကမေတ္တာတွေကောင်းတဲ့မေတ္တာနေ့တစ်ခုဖြစ်တယ်ဇာတာပတိနေ့တောက်ချာနေ့စနေနေ့ဝိသူတွေကောင်းကျိုးပေးတယ်အင်္ဂါဗုဒ္ဓနေ့ဝိသူများကြောင့်စိမ့်နောက်ဆက်တွေဖြစ်တတ်တဲ့နှစ်ခွန်လေးကဏ္ဍကျိုးပေးတယ်အစိမ့်အောင်ပြရောက်မိဂိုရောင်တို့ကိုသုံးပြီး
Gandong Gantamamia, Dotemumia, Yazian Lunga. The Bianyongo, Winanda, Pianbi, Lunesambi, Alosia, Lokaima. Jesu Demon.